download ဆွဲရတဲ့ file တွေအကုန်လုံးကို extract ဖြစ်မှာဖြစ်ပါတယ် PCSH2 file နဲ့ဝင်ပြီးတော့ status လုပ်မှာဖြစ်ပါတယ်အခုတွေ့မြင်နေရတော့bio file ကိုထည့်ရမှာဖြစ်ပါတယ် bio file ကကျွန်တော်တို့ဆွမ်းနာ extract ဖြစ်တဲ့ file လမ်းကြောင်းကိုရွေးပြရမှာဖြစ်ပါတယ်အဲ့ချိန်မှာ file ဒီ file ထဲမှာကျွန်တော်တို့USA ကိုရွေး USA ဒီ bio ကိုရွေးလိုက်ပါတယ်ဒီမှာ next တွေပဲနေသွားရုံပါပဲ yes ဒါတော့ဘာမှရွေးစမ်းမလို့ပဲ next တန်းသွားရုံပါပဲ finish game file ကိုdirection menu ရတဲ့ဖြစ်ပါတယ်အဲကြောင့် game file ကို direction ညွှန်ဖို့အတွက် add game directory ကိုနှိပ်ရမှာဖြစ်ပါတယ်အဲချိန်မှာကျွန်တော်တို့ extract ဖြစ်ကြတဲ့ file လမ်းကြောင်းရွေးပြီးတော့ရွေးလိုက်အောင်ပါပဲအခုရွေးချက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် download ဆွဲထားတဲ့ Disney Warrior 6ဆိုတဲ့ game file ကို double click နှိပ်ပြီးတော့ဝင်ပြီးတော့ ဆော့ကစားလို့ရပါပြီဂိမ်းဆော့မဲ့ဆိုလို့ရှိရင် game controller နဲ့ချိန်ဖို့လိုပါတယ်ကျွန်တော် game controller နဲ့ချိန်တာပြသပေးမှာဖြစ်ပါတယ်ဂိမ်း controller နဲ့ချိန်ဖို့ဆိုရင် setting ထဲကနေပြီးတော့ကျွန်တော်တို့controller ကိုယူရမှာဖြစ်ပါတယ်controller မှာဆိုလို့ရှိရင်ကျွန်တော်တို့controller port 1ကိုယူချက်ပြီးတော့ကျွန်တော်တို့ကအဲထဲမှာကျွန်တော်တို့ game ကလုံးနဲ့သက်ဆိုင်တဲ့ setup တွေပြုလုပ်မှာဖြစ်ပါတယ်
အခုဆိုရင်ကျွန်တော် gain settle လောက်တာပြီးဆုံးသွားပြီဖြစ်တဲ့ကြောင့်ကျွန်တော်တို့ controller နဲ့ချိတ်ဆက်တာ gain controller နဲ့ချိတ်ဆက်တာပြီးဆုံးသွားပြီဖြစ်တဲ့ကြောင့်ကျွန်တော်တို့ gain များကိုစတင်ဆော်သွားလို့ရပါပြီ